lamen ni tin ma a long pyo shin nei ma si no ho chain ni so a lo a myin nei pyaung le ni da be pyaung le de chain nei tu tu tan mu shi aw a long wa da le pu pi lo chou sa a thau pho lo ba de pro set shin tan ni me so yin chano ro ye chi de ni de nyama de chano ro win nan ni set pi lo tu lo bwa shin tan pho twet di ma pyo pa lo ya me le la lo ya me naw tu lo ye mi da su de ye bwa a long chou mu shi me bo no a cha ta win shi de lu de a kon long wa da de pu pi lo ta win yu mu ta win khan mu lo ba de နောက်တစ်ခုကတော့ကိုနဲ့မတူရန်သူဆိုတဲ့စိတ်ကိုတော့အားလုံးဖျောက်ဖို့လိုမယ်ထင်ပါတယ်။ဘာလို့ဆိုတော့လူတွေတယောက်တစ်ယောက်လုံးဝတူဖို့မလိုပါဘူး။တူလည်းမတူနိုင်ပါဘူး။အဲ့တော့ကိုနဲ့မတူတဲ့ဟာကိုပေါ့နော်ကျွန်တော်တို့ဘေးဖယ်ပြီးတော့တူတာကိုပေါင်းဖို့လိုပါတယ်။နောက်တစ်ခုကလူတိုင်းလူတိုင်းမှာရှိတဲ့အရေးချင်းကိုအားလုံးယူပြီးတော့ကျွန်တော်တို့ပို့ပြီးတော့လေးစားတဲ့သမှုနဲ့သူတို့ကို positive thinking နဲ့ကြည့်ပြီးတော့ကောင်းတာတွေကိုသားတို့နမူနာယူသင့်တယ်၊သမီးတို့နမူနာယူသင့်တယ်။ဒါတဲ့ပိုကောင်းတဲ့အချိန်တွေနေ့တွေကိုဖြတ်တန်းဖို့လိုတယ်။နေ့သစ်ဆိုတာတော့ပေါ်တော့လာမယ့်နှစ်တွေမှာအားလုံး Happy New Year တော့အော်ပြီးပြောကြမှာပဲအဲ New Year Party တွေလုပ်ကြမှာပဲသို့တော်လည်းနှစ်တွေသာပြောင်းသွားတယ်အသိဉာဏ်လည်းတိုးမလာဘူးเนาะမေတ္တာတရားလည်းပို့ပြီးတိုးမလာဘူးเนาะသီးခံနေတဲ့စိတ်လည်းတိုးမလာဘူးကိုယ့်ရဲ့အရေးချင်းလည်းတိုးမလာဘူးဆိုရင်တော့လူတယောက်ကဘာမှတန်ဖိုးမရှိဘူးเนาะအဲ့တော့နှစ်တွေမှာဓာတ်ရဲပို့ပြီးတော့ပေါ့เนาะတန်ဖိုးရှိတဲ့လူဖြစ်အောင်ဒါတို့သမီးတို့အားလုံးစူးစမ်းစေခြင်းနဲ့တာမင်းနဲ့အားလုံးကိုတစ်ခုပဲเนาะမေတ္တာတရားကြီးမားတဲ့ပေါ့เนาะလူသားတွေဖြစ်အောင်နေစေခြင်းနဲ့နောက်တစ်ခုကတော့တီးကန်စိတ်မြင်မာတဲ့လူတွေဖြစ်စေခြင်းနဲ့နောက်တစ်ခုကတော့မတူညီတဲ့ဘဝမှာကိုယ်ပဲပညာတတ်တယ်ကိုယ်ပဲသိတယ်နောက်တစ်ခုကတော့ကိုယ်ကပဲပို့ပြီးတော့အလုံးလုံးတယ်ဆိုတဲ့စိတ်တဲ့အလုံးမလုံးတဲ့လူကိုအလုံးလုံးလာဖို့ကိုယ်လောက်မသိတဲ့လူကိုသိလာဖို့เนาะအဲ့လိုစိတ်မျိုးနဲ့ပဲခေါင်းဆောင်မှုကိုမွေးစေခြင်းပါတယ်เนาะအများတန်းကိုယ်ကပဲနိနာခံတယ်လို့တွေးပြီးတော့ဂျန်တဲ့လူကိုအများတန်းပေါ့เนาะဘသူမှငါလောက်နိနာမခံဘူးဆိုတဲ့အတွေးမျိုးနဲ့ချိနေရင်တော့ဘရောမအဖွဲ့စည်းရတာယာမှလည်းမဟုတ်ဘူးပေါင်းဆက်လို့လည်းရမှာမဟုတ်ဘူးခစ်ကပြောင်းလဲနေပြီနော်ဤပညာတွေလည်းပြောင်းလဲနေပြီနောက်ပြီးတော့လည်းစီးပွားရေးပြင်ဆိုင်မှုပုံစံလည်းပြောင်းလဲနေပြီနောက်တစ်ခုကတော့ပို့ပြီးတော့ပွင့်လင်းမြင်သာတဲ့စီမံခန့်ခွဲမှုအုပ်ချုပ်မှုတွေလည်းလိုလာပြီပေါ့နော်အဲ့လိုအခြေအနေမျိုးမှာဘလို့ရင်ဆိုင်မလဲဆိုတာစဉ်းစားဖို့လိုသလိုကိုယ့်နေရာကိုလည်းသူများပြိုင်ပြီးဝင်လာဖို့ဆိုတာကအလုပ်ကြီးတစ်ခုလုံးမှမဟုတ်ဘူးဝန်ထမ်းတယောက်ချင်းစီအတွက်လည်း replacement ကဖြစ်လာနိုင်တယ်နော်အဲ့တော့ကိုကပို့ပြီးတော့ပေါ့နော်ဓာတ်ရမြင့်တဲ့နေရာကိုရောက်အောင်ကြိုးစားသွားစေချင်တယ်ဒီနေ့ပေါ့နော် Merry Christmas လည်းပြောချင်ပါတယ်အားလုံးဒီမှာခရစ်စတန်တွေလည်းပါတယ်ကျွန်တော်ဗုဒ္ဓဇင်တွေလည်းပါတယ်နောက်ကျွန်တော်တို့ကမ်ပဏီမှာမွတ်စလင်တွေလည်းရှိတယ်လူမျိုးဘာသာမခွဲခြားဘဲနဲ့ညီညွတ်နေတဲ့အဖွဲ့အစည်းတစ်ခုဆိုတော့အများအနေတရိတ်တယ်ချပြီးတော့သွားနေတဲ့အဖွဲ့လည်းဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အားလုံးပေါင်းဆက်ပြီးတော့စုစည်းပြီးတော့ဓာတ်ရပူကောင်းတဲ့နှစ်သစ်ကိုဖန်တီးနိုင်ပါစေလို့ဆုတောင်းနေငုံချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်